မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးပါမို့စိတ်ဝင်စားရဆိုရင် subscribe လေးနှိပ်ပြီးဘေးနားကကောင်းကောင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာအိန္ဒိယဆိုရသည်၎င်းတို့ဤမအောင်မြင်သောမြန်မာပြည်ဆိုင်ရာမူဝါဒအပေါ်ဖုံးဖုံးဖိဖိလှုပ်ထားခဲ့တော်လဲမကြာမီကထွက်ပေါ်လာသောဂျိုလိုသတင်းတပ်ပုံများအရကိုကိုကျွန်းတွင်တရုတ်ထောက်လန်ရေးဂျားဖြက်ဖမ်းယူနိုင်သည့်စပိုင်စခန်းတစ်ခုတည်ဆောက်နေကြောင်းလူသိရှင်ကြားဖြစ်လာခဲ့ပြီးနောက်မှာတော့တရားဝင်ထုတ်ဖော်ပြောဆိုလာရပြီဖြစ်ပါတယ်။တရုတ်အလုသမားများပါဝင်ရောက်လောက်ကိုင်းနေပုံကိုပါအထင်ရှားမြင်ရတဲ့ဆိုပါသတင်းတပ်ပုံများကိုမြန်မာအရာရှိများကိုပြသပြီးရှင်းလင်းချက်တောင်းခံခဲ့ကြောင်းအမည်မဖော်လိုတဲ့အိန္ဒိယအရာရှိတို့ကပြောဆိုခဲ့တယ်လို့ Bloomberg သတင်းတွင်ပါရှိလာခဲ့ပါတယ်။ထို့သောမြန်မာဘက်မှနိုင်ငံကာကွယ်ရေးအထွတ်အထိပ်ဖြစ်ပြီးမြန်မာသည်ပြည်ပတများကိုမည်သည့်အခါများမိမိတို့နယ်မြေပေါ်တွင်ခွင့်ပြုမည်မဟုတ်ဆိုပြီးတရုတ်တို့ပါဝင်ပတ်သက်နေမှုနဲ့ဆက်လင်း၍မူပြောခွင့်ရစုံမထုံးမှညှင်းဆိုသွားခဲ့ပါတယ်။အိန္ဒိယနိုင်ငံသား၏ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကတော့မိမိတို့နိုင်ငံအကျိုးစီးပွားကာကွယ်ရန်လိုအပ်သလိုဆောင်ရွက်သွားမယ်လို့ပြောဆိုခဲ့ကြောင်းသိရပါတယ်။နိုင်ငံလုံးကျုံ၏အတွက်အခြေအနေများကိုအမြဲမပြတ်စောင့်ကြည့်နေတယ်လို့လည်းဆိုပါတယ်။မြန်မာဘက်မှညှင်းဆိုနေစေကောင်းမူမြန်မာနိုင်ငံဆိုင်ရာတရုတ်သံမတ်ချင်းဟိုင်းကတော့အဆိုပါသတင်းအပေါ်တစုံတရာဝေဖန်ပြောကြားရန်တောင်းဆိုမှုကိုတုံ့ပြန်ခဲ့ခြင်းမရှိလို့သိရပါတယ်။တရုတ်နဲ့အိန္ဒိယကြားဆက်ဆံရေးကဟိမွန်ဝါဒတောင်ကျော်တဝိုင်းတိုက်ပွဲများဖြစ်ပွားခဲ့သည့်2020မှာစ၍တဲမာမှုများမြင့်တက်လာခဲ့ပါသည်။တရုတ်သည်အိန္ဒိယအားတိုက်ခိုက်မည်ဆိုကာမြန်မာလာသောတောင်နှံကြီးများကြောင့်၎င်းတို့နယ်စပ်ကိုဖျက်ချော်နိုင်စွမ်းမရှိတာကြောင့်မြန်မာဘက်ကသာဝင်ရောက်နိုင်မှာဖြစ်ပါသည်။ထို့အတွက်မြန်မာဘက်မှလူထုအားအကြမ်းဖက်တပ်ဖြတ်နေသည့်စစ်အာဏာသိမ်းအဖွဲ့ကိုထိန်းသိမ်းသိမ်းသိမ်းဆက်ဆံနေမှုသည်အောင်မြင်ခြင်းမရှိတော့ပေ။အာဏာသိမ်းအဖွဲ့သည်တိုင်းပြည်အာဏာလုယူခဲ့ပြီးနောက်နိုင်ငံတကာ၏ဝိုင်းပယ်ခံထားရမှုများကြောင့်တရုတ်အပေါ်အဆအဆအရာရာပို၍ပင်မိခိုနေရပြီဖြစ်ပါသည်။အိန္ဒိယသည်ကိုကိုကျွန်းနဲ့မိုင်60ခန်းသာဝေသည့်ကပ်ပလီကျွန်းလိုလူတီများတဲ့အဲဒမန်နဲ့နီကိုဘာကျွန်းနှင်းတွင်အိန္ဒိယစစ်စခန်းတစ်ခုရှိနေပြီဖြစ်ပါတယ်။ယခုအခါထိုစစ်စခန်းကိုအင်အားတိုးချဲ့တိစောက်နေပြီဖြစ်တယ်လို့သတင်းများကဆိုပါတယ်။ကိုကိုကျွန်းသည်ရန်ကုန်နဲ့မိုင်160ခန်းမှာရှိပြီးကျွန်းငယ်ပေါင်းဒဒါဇင်ခန်းနဲ့ဖွဲ့စည်းထားပါတယ်။ပင်ကွန်ပြောရေးဆိုခွင့်ရမစ္စတာမာတင်မိုင်းနာကတော့လိုအပ်လာလျင်ရေချားမြေချားရောက်နေပြီးတရုတ်တပ်များအားထောက်ပို့ပို့ဆောင်ပေးနိုင်ရန်အတွက်ကမ္ဘာနှင့်ကွန်ရက်များတိစောက်နေရန်စ조사နေခြင်းဖြစ်၍စိုးရိမ်မကင်ဖြစ်မိကြောင်းနဲ့ယခုကိစ္စသည်အင်ရှန်နိုင်ငံနဲ့တရုတ်ကြားသဘောတူညီခဲ့မှုသည်ပွင့်လင်းမြင်သာမှုမရှိခဲ့လို့မှတ်ချက်ချခဲ့ပါတယ်။အိန္ဒိယအစိုးရသည်မြန်မာဘက်ချမ်းတွင်၎င်းတို့ရင်းနှီးမြှုပ်နှံထားသည့်စီမံကိန်းများဘာတစ်ခုမှမဲမဲရရအကောင့်ထဲမပေါ်နိုင်ဖြစ်နေသည့်ကြောင့်မှနိုင်ငံရှေ့မြောက်ပိုင်းရှိတဘုံလှုပ်ရှားမှုများအားမြန်မာနိုင်ငံအတွင်းခြေဆိုင်လှုပ်ရှားမှုမရှိအောင်ထိန်းချုပ်နိုင်ရန်ဖြစ်တယ်လို့အကြောင်းပြဆက်ဆံနေခြင်းဖြစ်ပါတယ်။မင်္ဂလာတော်နိုင်ငံကလေးစိတ်တိုက်ခိုက်ခံရမှုအကြမ်းဖက်စစ်တဲ့အတွင်းခြေနေများဖျို့ဖျဲဖြစ်လာနေသည့်နောက်ထပ်လက္ခဏာတစ်ရပ်အဖြစ်၎င်းတို့အပိုင်ထင်းချုံနေမြေအတွင်းရှိနိုင်ငံတကာလေးစည်းကြီးတိုက်ခိုက်ခံခဲ့ရပြီဖြစ်ပါတယ်။ထို့ဖြစ်ရသည့်စစ်တပ်အတွက်အကြီးအကျယ်အရှက်ရစရာဖြစ်သွားခဲ့ရသည့်အပြင်၎င်းတို့အတွက်အန်ဒီအသည့်လက်ရကန်းအကွာရောက်လာနေပြီကိုပြဆိုလိုက်ခြင်းလည်းဖြစ်ပါတယ်။ပြည်သူဒေါ်လာရေးတစ်ဖွဲ့တစ်ဖွဲ့ဖြစ်သည့်လွတ်လပ်ရေးမူကြိုးသောအဖွဲ့နဲ့ Air Permission အဖွဲ့မှလေးစည်းအတွင်းရှိလေးတပ်စခန်းအားတီထွင်ထုတ်လုပ်ထားတဲ့တရားခွန်မမှဒုံများနဲ့ပြစ်ခတ်ခဲ့၍ကျဲတောင်သိပောက်ကွဲတန်ကြီးများဇက်တိုက်ဆိုသလိုကြားခဲ့ရပြီးလေးစည်းကိုတနအိကျော်ကြာပိတ်ခဲ့ရတယ်လို့ဆိုကြောင်း AWR သတင်းမှပါရှိလာခဲ့ပါတယ်။ထိုသတင်းကိုစစ်ဘက်မှအတည်ပြုခဲ့ပြီးလေရင်ပြေးလမ်းနဲ့ရေနုံမြောင်းများထိမှန်သွားပြီးမီးဆွဲလောင်ခဲ့တယ်လို့သတင်းထုတ်ပြန်လာခဲ့ပါတယ်။နောက်ထပ်လည်းတိုက်ခိုက်အုံမီဖြစ်၍ပြည်သူများအားသတိနဲ့ရှောင်ရှားရန်ဒေါ်လာရင်းအင်အားစုများကနှိုးဆော်ထားပါတယ်။